ရန်ကုန်တိုင်းမလွှတ်ကုန်းမြစ်ထားဝန်ထမ်းအင်အားကအာနာဖီဆန်ရေးလှုပ်ရှားမှုCDM လုပ်နေကြတဲ့သူတွေကိုစစ်တပ်နဲ့ရဲအင်အားရာနဲ့ချီပြီးတော့ဒီကနေ့မနေ့မုံမလင်းငင်တဲ့ကပိတ်ဆို့ပြီးတော့ဖြိုခွဲမှုမှာစက်ခွန်အုပ်လောက်ဖမ်းဆီးခံခဲ့ရပါတယ်အဲ့ဒီအင်အားဝင်းတွင်းနေထိုင်ကြတဲ့ဝန်ထမ်းများစုကတော့အရင်ရက်တွေကတည်းကတင်းရှောင်နေတာကြောင့်ယထာစက်ကောင်းပေါင်းပညာရှင်တွေဖမ
ထိုင်သူဥစားပြောပါတယ်ဘာပြောချင်ရမလဲဆိုတော့ဟိုဘာမှမလုပ်တဲ့ဝန်ထမ်းတွေကိုလက်နဲ့နဲ့ပေါ့နော်အဲ့လိုမျိုးလုပ်တာတော့မကျေနပ်ဘူးပေါ့နော်ဘာမှလည်းမတက်နိုင်တဲ့အခြေအနေဆိုအဒီတို့မှလည်းဘာမှလည်းမရှိဘူးလေအဲ့လိုဘာမှလည်းလုံးလို့မရဘူးပေါ့နော်ဘာပြောချင်လဲဆိုတော့မလုပ်သင့်ဘူးပေါ့ကလေးရယ်နော်အဲ့လိုမျိုးပေါ့ဘာဆိုမိသားစုဝန်ထမ်းတွေကအများကြီးပဲလေဆိုတော့အကုန်လုံးဒုက္ခရောက်တယ်မြင်ပါတယ်မြင်တဲ့အတိုင်းပဲလေနော်CDM လှုပ်ရှားမှုဆက်လုပ်မယ်ဆိုလို့ရှိရင်ဝန်ထမ်းအင်အားကနေထွက်ပေးဖို့စစ်ကောင်စီကပြားပေးတာတွေရှိနေတယ်လို့ဝန်ထမ်းတွေကပြောကြပါတယ်ဝန်ထမ်းတွေအနေနဲ့ကတော့ဖမ်းဆီးထားတဲ့နိုင်ငံကောင်းဆောင်တွေကိုမလွတ်ပေးမချင်း CDM လှုပ်တာကိုရပ်မှာမဟုတ်ဘူးလို့ဝန်ထမ်းတို့ကပြောပါတယ်ကျွန်တော်တို့အယူလို့သူမှားခဲ့တာလေစစ်အာဏာသိမ်းခဲ့တာသူတို့ဒါကိုကျွန်တော်တို့ဝန်ထမ်းတွေကပြန်ပြီးကျွန်တော်တို့လိုချင်တဲ့ခေါင်းဆောင်တွေအဲ့ဒါတမန်တော်ကြီးရဲ့အတိုင်းမင်းရဲ့ပုံကတော့အောက်ဆန်းစုကြည်ရဲ့ကိုကျွန်တော်တို့ကကလေးပြန်လို့ရင်တော့ကျွန်တော်တို့ဆန္ဒပြခြင်းဖြစ်ပါတယ်သူတို့အရင်စစ်အာဏာသိမ်းတာပါကျွန်တော်အဲ့ကြောင့်စီဒီအာကို80ဆက်လုပ်အောင်ပါကျွန်တော်တို့စီဒီအမ်လို့ရှာမှုလုပ်နေကြတဲ့ဝန်ထမ်းမိသားစုတွေအတွက်ပြည်သူတွေကလူတန်းထားတဲ့ဆန်တဲ့ပစ္စည်းတွေကိုလည်းစစ်တပ်နဲ့ရဲတွေကယူသွားတယ်လို့မျက်မြင်သက်သေတွေကပြောကြပါတယ်ဆန္ဒရှင်ကန့်ကွက်ဆန္ဒပြသူတွေဟာရန်ကုန်တိုင်းကမြို့နယ်အသီးသီးမှာလည်းဒီကနေ့ဆက်ပြီးတော့ဆန္ဒပြခဲ့ကြပါတယ်မြောက်ကလာကန်တာယာလမ်းစုံမှာဆန္ဒပြသူတွေကိုစစ်တပ်နဲ့ရဲကအတန်ဘုံတွေမြေရိုဘုံတွေတနတ်တွေနဲ့ပစ်ခတ်ပြီးတော့မနဲ့ခရဲကစတင်ဖြိုခွဲခဲ့ပါတယ်။အဲ့ဒီမှာထိခိုက်ဒဏ်ရာရသူအချို့လည်းရှိပါတယ်။ဒီလိုဖြိုခွဲတဲ့အချိန်မှာဆန္ဒပြသူတွေဟာရက်ကွက်လမ်းတွေထဲကအိမ်တွေကိုဝင်ပြေးခဲ့ပေမဲ့လည်းစစ်တပ်နဲ့ရဲတွေကအိမ်တွေထဲထိကိုဝင်ရောက်ရိုက်နှက်ဖမ်းဆီးသွားတာရှိတယ်လို့မျက်မြင်သက်သေတွေကပြောကြပါတယ်။အဲ့ဒီမှာဆန္ဒပြသူအနည်းဆုံး150ကျော်ဖမ်းဆီးခံခဲ့ရပြီးအဲ့ထက်ကအများစုကလူငယ်တွေဖြစ်ကြပါတယ်။အိမ်တွင်းမှာခေလုံးမြင့်ပေးခဲ့လို့ဥဇနာရှိလန်းကအိမ်ရှင်မိသားစုဝင်၃ဦးကိုပါဖမ်းဆီးခေါ်ဆောင်သွားတဲ့အပြင်အိမ်တွင်းထဲကိုလည်းဝင်ရောက်ပွင့်တော့ပြီးတော့ပစ္စည်းတွေကိုယူသွားတယ်လို့လုံညုံရေးရအမည်မဖော်လို့တဲ့မြောက်ကလာကမြို့သားတူကပြောပါတယ်ကျွန်တော်တို့အဲ့မှာလမ်းအိမ်ကြီးကနေပြီးတော့အကြောင်းသားတွေကိုအိမ်ထဲကိုခေါ်ထည့်တာပေါ့ကယ်တာပေါ့ကယ်လဲကယ်ပြီးပါရောအဲ့ဒီမှာကျွန်တော်တို့ပိတ်ထားတယ်ပိတ်ထားတဲ့အချိန်မှာရဲတယောက်ကဝင်လာပြီးတော့ခြံစည်းကိုတန်တကားကိုဖျက်တယ်အိမ်ကောင်ကိုဖြတ်ပြီးတော့ဝင်တယ်ဝင်ပြီးတော့ကလေးတွေကိုဖမ်းသွားတယ်လွတ်တဲ့လွတ်တဲ့လွတ်တဲ့ကွာအင်ရှင်တွေကတော့အကုန်ပါသွားတယ်သူမိသားစု300အကုန်လုံးဝင်မှုသွားတာပေါ့မှုသွားတော့ဖုန်းတွေကိုယူသွားတယ်ခဲတွေကိုလည်းမှုသွားစားတော့တယ်ယူသွားတယ်အဲဗီဒီယိုတွေကိုတော့ဖွင့်ရှာသွားတယ်သူဘာပါသွားလဲတော့ကျွန်တော်မသိဘူးတောင်းကလပ်မျိုးတွေကဆန္ဒပြသူတွေကိုလည်းစစ်တပ်နဲ့ရဲကအင်အားသုံးပြီးတော့ဒီကနေ့ဖြိုခွင်းခဲ့ပါတယ်ဒီရဲတွေကဆန္ဒပြသူတွေအများပြားရှိနေခဲ့တဲ့စမ်းကြောင်းမျိုးတွေမှာလည်းလမ်းမကြီးတွေပေါ်မှာစစ်တပ်နဲ့ရဲတွေစောင့်နေတာကြောင့်ဆန္ဒပြလူငယ်တွေဟာဗဟိုလမ်းမပေါ်မှာအတားအဆီးတွေလုပ်ပြီးကြွေးကြော်တဲ့နေနဲ့ဆက်ပြီးတော့ဆန္ဒပြခဲ့ကြပါတယ်။မန္တလေးမြို့မှာလည်းစစ်တပ်နဲ့ရဲအင်အားအများပြားချတာပြီးတော့မြို့ထဲမှာလှည့်ပြီးတော့စောင့်ကြည့်နေတာတွေလည်းရှိပါတယ်။အဲဒါကြောင့်ဆန္ဒပြသူတွေကစစ်တပ်နဲ့ရဲတွေကိုထိတ်တိုက်မတွေ့အောင်ရှောင်ပြီးကြောက်ကြားစနစ်နဲ့လှည့်ပြီးတော့ဆန္ဒပြနေကြပါတယ်။မန္တလေးမြို့65လမ်းခိုင်ရွှေဝါလမ်းအနီးမှာထိုင်တပိတ်ဆန္ဒပြနေကြတဲ့သူတွေကိုရဲနဲ့စစ်တပ်ကဖြိုခွဲခဲ့ပါတယ်။မန္တလေးတိုင်းမြင်းညာမြို့မှာလည်းဒီကနေ့မနေ့ဆန္ဒပြသူတွေ2000ကျော်ရှိခဲ့ပြီးစစ်တပ်နဲ့ရဲကတနက်တွေနဲ့ပြစ်ခတ်ဖြိုခွဲခဲ့ပါတယ်အဲ့ဒီမှာတဦးကမျက်နှာမှာဒဏ်ရာရပြီးတော့နောက်တဦးကပေါင်မှာဒဏ်ရာရခဲ့ပါတယ်အေအာရီတိုင်းပသိမ်မြို့မှာလည်းစစ်အာဏာရှင်ကန့်ကွက်ဆန္ဒပြသူတွေကိုရဲနဲ့စစ်တပ်ကဒီကနေ့မနေ့တနက်နဲ့ပြစ်ခတ်ဖြိုခွဲခဲ့ပါတယ်အေအာဝတီကရင်လူငယ်ထွေထွေတပိတ်စစ်ကြောင်းနဲ့တက္ကသိုလ်ကောလိပ်တပိတ်စစ်ကြောင်းတို့ပူးပေါင်းဖွဲ့ဟာအမှတ်3ရက်ကွက်ထဲမှာဆန္ဒပြလှည့်နေတာကိုစစ်တပ်နဲ့ရဲအဖွဲ့ကပြစ်ခတ်ဖြိုခွဲခဲ့ပါတယ်အဲ့လိုပြက်ခတ်ဖြိုခွဲတာကြောင့်ဒဏ်ရာရတဲ့သူနဲ့ဖမ်းဆီးခံရသူတွေရှိမရှိဆိုတာကိုတော့မသိရသေးပါဘူးပသိမ်မြို့ကຫນွေဦးတော်လိုင်းစစ်ကြောင်းကိုလည်းရဲတွေကဆိုင်ကယ်နဲ့ရက်ွက်လမ်းနေတဲ့အထိလိုက်လံပိတ်ဆို့ဖမ်းဆီးမှုတွေရှိခဲ့ပါတယ်ပသိမ်မြို့ကတပိတ်စစ်ကြောင်းအားလုံးကိုစစ်တပ်နဲ့ရဲကအင်အားသုံးပြီးတော့ဖြိုခွဲခဲ့ပါတယ်ဒါပေမဲ့လည်းဆန္ဒပြမှုတွေကပသိမ်မှာနေ့တိုင်းဆက်ပြီးတော့ရှိနေတာပါကင်းပြည်နယ်ဖမ်းမြို့မှာတော့စစ်တပ်နဲ့ရဲတပ်ဖွဲ့ဝင်တွေအများပြားနေရာယူထားလို့ဆန္ဒပြသူတွေဟာကြေးရွာတွေမှာပဲဒီကနေ့ဆက်ပြီးတော့ဆန္ဒပြခဲ့ပါတယ်။ကော့ကရိတ်မြို့မှာတော့ဆန္ဒပြသူတွေပုံမှန်တိုင်းဆက်ပြီးတော့ရှိနေပါတယ်။မွန်ပြည်နယ်ကြိုက်ထုံမြို့မှာလည်းဆန္ဒပြသူတွေဒီကနေ့မနေ့မြို့ထဲမှာလှည့်ပြီးတော့ဆန္ဒပြခဲ့ပါတယ်။ရေးမြို့မှာလည်းဆန္ဒပြသူတွေဒီကနေ့ဆက်ပြီးတော့ရှိနေပါတယ်။မ
မကွေးမြို့မှာတော့စစ်ကောင်စီစန့်ကျင်သူတွေကိုရဲတွေကမျက်ရည်ရုံပုံသုံးပစ်ခတ်ဖြိုခွင်းခဲ့ပြီးအတားစီတွေကိုဖယ်ရှားခဲ့ပါတယ်။အဲ့ဒီဖြိုခွဲမှုမှာအနည်းဆုံးလူ၄ဦးဖမ်းဆီးခံရတယ်လို့မျက်မြင်သက်သေတွေကပြောပါတယ်။မကွေးတိုင်းတွင်းဆန္ဒပြသူတွေထဲမှာမကွေးမြို့ကသူတွေကိုအဓိကထားအင်အားသုံးပြီးတော့ဖြိုခွင်းခံရတယ်လို့စောင့်ကြည့်လေ့လာနေသူတွေကပြောကြပါတယ်။အာဏာသိမ်းစစ်ကောင်စီကန့်ကွက်ဆန္ဒပြသူတွေကိုစစ်တပ်နဲ့ရဲကအကြမ်းဖက်ဖမ်းဆီးတာတွေပစ်ခတ်နေတာတွေကြောင့်တည်ဆုံးထံရသူတွေအရေးအတွက်ကတိုးနေပါတယ်။အဲဒါကြောင့်ဆန္ဒပြသူတွေဘက်ကစစ်တပ်နဲ့ရဲတွေကိုရှောင်ပြီးကြောက်ကြားစနစ်နဲ့ဆန္ဒပြမှုတွေဆက်ပြီးတော့လုပ်နေကြတာပါ။ RFA ကကောက်ယူထားတဲ့စည်းရုံးတွေအရတည်ဆုံးသူစုစုပေါင်း60နီးပါးရှိနေပါပြီ။ကုလသမဂ္ဂအပါအဝင်နိုင်ငံတကာတိုင်းဝိုင်းကအကြမ်းဖက်နှိမ်နင်းမှုတွေကိုရပ်ဖို့နဲ့ဖမ်းဆီးထားသူတွေကိုပြန်လွှတ်ပေးဖို့တိုက်တွန်းတောင်းဆိုမှုတွေရှိနေပေမဲ့အကြမ်းဖက်မှုတွေဖမ်းဆီးနှိပ်စက်မှုတွေကနေ့စဉ်ရှိနေပါတယ်။ဒီလိုဖိနှိပ်မှုတွေရှိနေပေမဲ့လည်းဆန္ဒပြမှုတွေကရပ်မသွားပဲပုံစံအမျိုးမျိုးပြောင်းပြီးတော့နိုင်ငံအနှံ့မှာနေ့စဉ်ဆက်ပြီးတော့ဖြစ်ပေါ်နေပါတယ်။